Minglava, Degree Grade 12 Physics Chapter 11 Electromagnetic Induction Generations and Distributions of Electricity Kanega Lesson 8 question Biabame. The lesson 8 by Ma, the use of 11.7 Danger of Electricity by Nega, Pneumatic damaged insulation, pneumatical overheating of cable, number 3 dam conditions. Through Jango Shimbiabame, Arabino, physiological effects of an electric current လို့ပြောတဲ့လျှက်စီးရောင်းစီးဆင်းမှုကြောင့်လူရဲ့ခန္ဓာကိုယ်မှာဖြစ်ပေါ်လာတဲ့ကျိုးသက်ရောက်မှုတွေအကြောင်းကိုရှင်းပြမှာဖြစ်ပါတယ်အဲ့ဒါပြီးတော့ example 7 ပြီးတော့ review exercise 1 2 3တို့ကိုရှင်းပြပေးတော့မှာဖြစ်ပါတယ်ခုဒါကြောင့်ပထမဦးဆုံး 11.7 danger of electricity လျှက်စစ်အန္တရာယ်အကြောင်းကိုရှင်းပြပေးမှာဖြစ်ပါတယ် although electricity plays a very important part in our daily life. It can also be very dangerous if improperly used. Electrical faults in appliances or circuits can cause fire, electric shocks, as well as electrocution to users. အဲ့တော့ဒါလေးကဘာကိုပြောလို့ဆိုရင်ဒီလျှက်စစ်ကပေါ့နော်။ကျွန်တော်တို့ရဲ့ daily life လို့ပြောတဲ့နေ့စဉ်ဘဝမှာဒါအလွန်အရေးကြီးတဲ့အခန်းကဏ္ဍကပါဝင်နေတော့လေစနစ်တကျသုံးစွဲမှုမရှိကအလွန်အန္တရာယ်များတယ်လို့ပြောတာဖြစ်ပါတယ်။ လျှက်စစ်ပစ္စည်းတွေတို့မို့လျှက်စစ်ပတ်လန်းတွေမှာချိုးယွင်းမှုများဖြစ်ပါကမီးလောင်ခြင်းရှော့ဖြစ်ခြင်းသုံးစွဲသူအားဓာတ်လိုက်ခြင်းတို့ဖြစ်စေနိုင်သည်လို့ပြောထားတာဖြစ်ပါတယ် either high currents or high voltage can be dangerous to human အဲ့တော့ဒီ current များရင်လည်းဖြစ်စေတို့မို့ဘိုးအားများရင်လည်းဖြစ်စေဒါလူသားတွေကိုအန္တရာယ်ရှိပါတယ် The danger of electricity can be traced to three possible causes damaged insulation, overheating of cables, and damp condition. မြန်မာသောလျှက်စီးကြောင်းနှင့်ဘိုးအားနှမျိုးစလုံးသည်လူတို့အားအန္တရာယ်ဖြစ်စေနိုင်ပါတယ်။လျှက်စစ်အန္တရာယ်ဖြစ်စေနိုင်တဲ့အကြောင်းအရာ၃ခုကတော့ damaged insulation လို့ပြောတဲ့လျှက်ကဝါယာရဲ့လျက်ကပေါက်ပြက်ပျက်စီးခြင်းနောက်ပြီးတော့ကျတော့ overheating cables လို့ပြောတဲ့ဝါယာကြိုးတွေမှာအပူလွန်ခဲ့ခြင်းနဲ့ damp condition လို့ပြောတဲ့စိုထိုင်းသောအခြေအနေတို့ကဖြစ်ပါတယ်။အဲ့တော့ဒါတွေပြီးရင်ဒီအပိုင်းတွေနဲ့ပတ်သက်ပြီးတော့တစ်ခုချင်းရဲ့အသေးစိတ်ကိုဆက်လက်ရှင်းပြပါမယ်အဲ့တော့ပထမတစ်ခုကအနည်းဖြစ်စေနေတဲ့ပထမအကြောင်းတရားတစ်ခုကတော့ damaged insulation လို့ပြောတဲ့ဝါယာရိုးတွေရဲ့လျက်ကပေါက်ပြက်ပျက်စီးခြင်းပဲဖြစ်ပါတယ် All electrical appliances require two wires the live and neutral wires to form a complete circuit the live wire is the dangerous wire because it carries a high voltage while the neutral wire is close to zero voltage These two wires are insulated in vulcanized rubber and they are housed together in either a circular PVC seated cables or circular braided rubber insulated cable. အဲ့တော့ဒါဘာပြောလဲဆိုရင်လျှက်စစ်ပစ္စည်းအားလုံးမှာဒါကသူကပတ်လန်း close circuit တစ်ခုဖြစ်ဖို့အတွက်ဆိုရင်ပတ်လန်းတစ်ခုဖြစ်ဖို့အတွက်ဆိုရင် live နဲ့ neutral wire နှစ်ပင်လိုအပ်ပါတယ်live wire ကဘိုးအားမြင့်တဲ့အတွက်အနည်းရှိပြီးတော့ neutral wire ရဲ့ဘိုးအားကတော့3ညာနီးပါးပဲဖြစ်ပါတယ်ဒီ wire နှစ်ခုကိုဒါပျော့ပြောင်းခိုင်ခန့်တဲ့ rubber နဲ့ဖုံးထားပြီးတော့လုံးဝသော PCB cable တို့မို့ rubber လျက်က cable အတွင်းမှာသူကဘာလုပ်ထားလဲလိန်ကျစ်ပြီးတော့နော်လုံနဲ့ထည့်သွင်းထားတယ်လို့ပြောတာပဲဖြစ်ပါတယ် Insulating materials deteriorate with time and use for example the electrical cables connecting The hair dryers and the electric irons are always bent and twisted because of the way the appliances are used. ဒီမှာဝါရိုးမှာပါတဲ့ဒီလျက်ကတွေပေါ့နော်အဲ့တော့ဒီကတွေဟာသူကချိန်နဲ့ကြာလာတဲ့အမျှသူတို့ကပျက်စီးနိုင်တယ်ပြောတာနော်အဲ့တော့ဘာလို့ပျက်စီးသလဲနော်သူတို့ဘာလို့ပျက်စီးလဲဆိုဥပမာအဖြစ်ပြောမယ်ဆိုရင်သူကဒီရှေ့မှာပြောခဲ့တဲ့ hair dryer တို့မီးဘူးတို့နော်ဒါတွေကသုံးစွဲတဲ့အခါမှာသူဝါရိုးတဲ့ခွေခောက်တွန့်လိမ်ပြီးတော့ဒါအမြဲတမ်းသုံးစွဲတဲ့ပုံသဏ္ဍာန်ရှိတယ်ဒါကြောင့်မလို့ကြားတဲ့ခါမှာတရားတွေချိုးအပ်ပြီးတော့ကွဲအပ်ပြီးတော့ပေါက်ပြဲတာတွေဖြစ်နိုင်တယ်လို့ပြောတာ Now this will cause the electrical insulation to cracks and break as shown in figure thus exposing the conducting wires inside အခုပုံမှာပြတဲ့အတိုင်းပေါ့နော်ဒါတွေဟာဒီဝါယာကြိုးတွေကခုနပြောသလိုအချိန်ကြာတဲ့အမျှသုံးတဲ့အခါမှာသူတို့လိန်ခောက်ပြီးတော့နော်တွန့်လိန်ပြီးတော့သုံးရတဲ့အခါကြလို့ရှိရင်သူတို့ကကွဲအပ်ပြီးတော့ပျက်စီးသွားတယ်ပုံလေးကိုဖော်ပြထားတာဖြစ်ပါတယ်အဲ့တော့လျက်ကားတို့ဒီအချိန်ကြာမြင့်နေအမျှရိုးရင်းပျက်စီးမှုရှိသည်ဥပမာအဖြစ် hair dryer နဲ့လျှက်စစ်မီးဘူးတို့ရဲ့ဝါယာများသည်
ခွေခောက်တွန်းလင်ပြီးအသုံးပြုကြသဖြင့်ပုံတွင်ပြထားသည့်အတိုင်းလျက်ကာများကွဲအပ်ပစ္စည်းကအတွင်းမှာရှိတဲ့conductor နဲ့လှုပ်ထားတဲ့လျက်ကူးဝါယာတွေပေါ်ထွက်လာနိုင်တယ်လို့ပြောပြတာဖြစ်ပါတယ်အဲ့တော့အဲ့ဒါပြီး if the vulcanized rubber covering the live wire is also damaged the exposed live wire can cause a severe electrical shock to the user if the user touch it accidentally this can lead to serious injury and even death ဒီ live wire ကိုဖုံးထားတဲ့နော်ဒီ rubber တွေလျက်ကာတွေအဲ့ဒီကောင်တွေကပေါက်ပြဲနေတဲ့အခါမှာသုံးဆွဲသူကနေမတော်တဆနော်အဲ့ဒီကောင်ကိုပေါက်ပြဲနေတဲ့နေရာကနေအတွင်းထဲမှာရှိတဲ့ဒီ live wire conductor ကိုထိခိုက်မိပါကပြင်းထန်စွာဒဏ်ရာရရှိနေဆိုင်ဒဏ်ရာရစေနိုင်ုံသာမကပဲနဲ့စကန်တင်တော့တေးသွားနိုင်တယ်လို့ပြောတာဖြစ်ပါတယ်အဲ့ဒီဟာပြီးလို့ရှိရင်နောက်ဒုတိယအကြောင်းတရားတစ်ခုဖြစ်တဲ့ overheating of cables ဝါယာများမှာအပူလွန်ခဲ့ခြင်းအကြောင်းကိုရှင်းပြပါ The overheating of cable is due to extremely large current flowing in the contacting wire under certain conditions such as short circuit or overloading. ဒီ overheating လို့ပြောတဲ့ wire ကြိုးအပူလွန်ခဲ့တာကဘာလို့ဖြစ်တာလဲဆိုရင်တော့သူကအဲ့ wire ကြိုးထဲမှာသူကကြီးမားတဲ့အလွန်ကြီးမားတဲ့ပစ္စည်းကြောင့်စီးလို့ဖြစ်တာပေါ့နော်အဲ့တော့ဒါက current conductor ရဲ့ current စီးလို့ရှိရင်အပူထွက်တယ်ဆိုတာ heating impact of current နော်အဲ့မှာသင်ငယ်ဘူးတဲ့အဲ့တော့အဲ့ဒါကိုတစ်ခါ juice loss of electricity and heat မှာလည်းပဲအဲ့တော့ထွက်ပေါ်လာတဲ့အပူ H က current ရဲ့နှစ်ထပ်ကိန်း I square နဲ့ဓာတ်ရိုက်ချိုးတူတယ်ဆိုတာလည်းပြောခဲ့ပူပါတယ်အဲ့တော့ဒီမှာအခုလို extremely large current သိပ်ကြီးမားတဲ့ current စီးမယ်ဆိုရင်တော့ဘာဖြစ်လာမလဲဆိုရင်အဲ့ဒီ wire တွေကအပူလွန်ခဲ့ပြီးတော့အရေးပြောပျက်စီးပြီး short ဖြစ်ပြီးမီးလောင်နေတာပေါ့နော်အဲ့တော့အဲ့လိုသူက large current စီးရတာကအကြောင်းတရားနှစ်ခုရှိပါတယ်เนาะအဲ့ဒါကဘာလဲဆိုရင်ပထမတစ်ခုကcircuit က short ဖြစ်တာပေါ့เนาะနောက်တစ်ခါသုံးဆွဲတဲ့အခါမှာသုံးဆွဲတဲ့ load ကเนาะသူကခန္ဓာရည်ရှိတဲ့ load ထက်ပိုပြီးသုံးဆွဲရင်လည်းပဲဒါ large current စီးမယ် large current စီးရင်တော့ overheating cable ဆိုတဲ့ wire ကြိုးတွေမှာအပူလွန်ခဲ့မှုဖြစ်လာမှာနိုင်ပါတယ်เนาะအဲ့တော့ wire အပူလွန်ခဲ့ခြင်းဒီ balance short ဖြစ်ခြင်းနဲ့ဝင်ပိုသုံးဆွဲခြင်းတို့ကြောင့် balance ရှိ wire များတွင်အလွန်ကြီးမားသောလျှက်စီးကြောင့်စီးသောကြောင့်ဖြစ်လာသည်ပြောတာပါ A short circuit can result when the live wire makes electrical contact with the neutral wire due to the damaged insulation between them. And this will produce a large current and large amount of heat generated. The large amount of heat generated can melt the insulation and start a fire. ဒီပတ်လမ်းမှာပေါ့နော် short ဖြစ်တာနော်ဒီတော့ circuit short ဖြစ်မယ်ဆိုရင်တော့အဲ့တော့ဘာလို့ဖြစ်တာလဲဆိုရင်သူကရှေ့မှာပြောခဲ့တဲ့ name 1 chip ဖြစ်တဲ့ဒီ damage insulation ပေါ့နော် insulator ပြက်သွားတဲ့အခါမှာသူကအထဲမှာရှိတဲ့ live wire နဲ့ neutral wire တို့တစ်ခုနဲ့တစ်ခု wire ပူးသွား wire ထိကတ်သွားနော် wire ထိကတ်တဲ့အခါမှာသူကအဲ့ဒီမှာသူက large current စီးမယ် large current စီးလို့ရှိရင်သူကအပူတွေအများကြီးထွက်လို့ရှိရင်အဲ့ဒီအပူတွေကြောင့်မို့လို့ဒီ wire တွေကိုဖုံးအုပ်ထားတဲ့လျှက်ကားတွေအရေးပြောသွားပြီးတော့မီးလောင်မှုကိုဖြစ်စေနိုင်တယ်လို့ပြောတာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကတော့ဒီဟာဖြစ်နိုင်တဲ့အကြောင်းတရားတစ်ခုကတော့သူ overuse of extension cords and multiple plug adapters on the same circuit အဲ့တော့ circuit တစ်ခုရဲ့ plug out တစ်ခုထဲမှာပေါ့နော်အဲ့တော့သူက extension cords တွေနော်အများကြီးသုံးမယ်ဒါမှမဟုတ်လို့ရှိရင်သူက plug ပွားတွေပေါ့နော် multiple plug တစ်ခုတွေကနေပြီးတော့3-4ခုပြန်ပွားတဲ့ဟာမျိုးတွေအဲ့ဒါမျိုးတွေကိုအများကြီးသုံးမယ်ဆိုရင်လည်းပဲဒါဖြစ်နိုင်တယ်လို့ပြောတာအဲ့တော့ဒီဟာလေးကအခုရှေ့ကပြောခဲ့တဲ့အချက်ကလေးကိုဒါနမူနာပုံလေးပြထားတာပေါ့ဒီမှာ plug out တစ်ခုထဲမှာဒါ wire ကြိုးအသုံးပြုမဲ့ appliance အများကြီးအတွက် wire ကြိုးပေါင်းများစွာပွားပြီးသုံးထားတာနော်ဒါမျိုးသုံးမယ်ဆိုရင်တော့သူက overload ဖြစ်မှာ overload ဖြစ်ရင်တော့စောစောကပြောတဲ့အတိုင်းပဲသူကဖြစ်မလဲဆိုရင်သူက large current က circuit ထဲမှာစီးမယ်စီးလို့ရှိရင်အဲ့ဒီအချိန်မှာ current များလာတဲ့ကြောင့်အပူတွေလွန်ခဲ့ပြီးတော့ wire ကြိုးတွေအရေးပြောမီးလောင်ပျက်စီးတာကိုပြောတာဖြစ်ပါတယ်အဲ့တော့သူ့ကိုသင်ယူစာအုပ်က overuse of extension cords and multiple plug adapter on the same circuit are typical cause of electrical overload by placing too much current on the circuit. Overload also occurs when an equipment draws an excess current from the supply, which leads to overheating of cables. Figures show the typical examples of overloading by using too many plugs connected to the same power point. အဲ့တော့ဒီမှာ
သူက extension ကြိုးတွေကိုအများကြီးသုံးတာပေါ့အဲ့တော့ဒီ plug ပေါက်တစ်ခုထဲမှာဒီ extension နဲ့ခွဲပြီးတော့ပစ္စည်းတွေအများကြီးသုံးမယ်နော်အဲ့တော့နောက်တစ်ခါဂျာကန် simple plug လို့ပြောတဲ့ဒီ multiple plug adapter တွေသုံးမယ်နော်သုံးမယ်ဆိုရင်အဲ့တော့အဲ့ဒီသုံးပြတဲ့ဒီ plug ဒီ plug ပေါက်ရဲ့ပတ်လန်းထဲမှာလျှက်စီးကြောင်းကဒါတွေအားလုံးအတွက်အများကြီးသူကစီးစေမှာအဲ့တော့အဲ့ဒီခါမှာဒီသူပေးနိုင်တဲ့ဒီပင်ရင်းကပေးနိုင်တဲ့လျှက်စီးကြောင်းထက်ပိုသွားရင်လည်းဝင်မှုသုံးစွဲမှုဖြစ်မယ်အဲ့လိုဝင်ပို့သွားတဲ့ခါမှာဝါကျိုးမှာအပူလွန်ကဲမှုဖြစ်စေနေတာကိုပြောတာအဲ့တော့ဒါလေးကိုတင်ဥတောက်ကတော့အခုဒီ power point ပေါ့နော် power point ဆိုတာက plug ပေါက်ကိုပြောတာ power ကိုထုတ်ပေးနိုင်တဲ့နေရာနော် plug ပေါက်တစ်ခုတည်းကနေပြီးတော့ plug များစွာအသုံးပြုပြီးတော့ဝင်ပို့သုံးမှုနမူနာလေးကိုအခုပုံပြဒါလည်းတူတူပါပဲအဲ့တော့ဒီမှာကြည့်မယ်ဆိုရင်တော့ဒီမှာရှိတဲ့ plug ပေါက်ကို circuit ကပေးတာက circuit တစ်ခုတည်းပေါ့နော် wire ဂျိုးတစ်ချောင်းလေးကလာပေးထားတာအဲ့ဒီချိန်မှာဒီ plug ပေါက်ထဲမှာပဲစုပြုံပြီးတော့အများကြီးသုံးတာဒါကြောင့် many plugs connected to the same power point အဲ့ဒီကလည်းပဲဒါ overload ဖြစ်စေတယ် overload ဖြစ်ရင်တော့သူက current အများကြီးစီးမယ် current အများကြီးစီးရင်စောစောကပြောတဲ့အတိုင်းပေါ့နော်သူကအပူလွန်ခဲ့တာ overheating cable ဖြစ်စေနိုင်တဲ့အကြောင်းတရားကိုဓာတ်ပုံလေးနဲ့ဒီဥစ္စာကဖော်ပြထားတာပဲဖြစ်ပါတယ်အဲ့ဒါပြီးနံပါတ်3က damp condition လို့ပြောတဲ့ဒါဆိုစွတ်တဲ့အခြေအနေတွေပေါ့နော်အဲ့တော့ many electrical accidents occur in damp condition in the wet bathroom bedroom in the event of damaged insulations or for many other reasons that the live wire should be exposed the person taking bath in exposed to the danger of electrocution အဲ့တော့ဒါကဘာလို့ပြောတာတော့ဆိုရင်ဒီလက်စစ်မတော်တဆမှုတွေအများစုဟာနော်ဒါရေချိုးခန်းထဲမှာရေစိုးနေတဲ့အချိန်မှာဖြစ်ပွားတာလို့ပြောတာနော်အဲ့တော့လျှက်စစ်မတော်တဆမှုအများစုဒီရေချိုးခန်းတွင်စိုးထိုင်းသောအခြေအနေတွေဖြစ်ပွားကြောင်းတွေ့ရသည်လျှက်ကပျက်စီးနေမှုနဲ့အခြားအကြောင်းတစ်စုံတရာကြောင့် live wire ရဲ့လျှက်စကာဝါယာပေါက်ပြဲနေလျင်ရေချိုးသူတွင်ဓာတ်လိုက်ခံရမယ့်အနေရရှိတယ်နော်အဲ့တော့ဘာဖြစ်လို့အဲ့လိုရှိတာတော့ if water from the wet flows touch the live wire that it provides a conducting path for a large amount of current to flow through it and through the body of the person in the bed tube နော်အဲ့တော့သူကဘာပြောတာဆိုရင်စိုးနေတဲ့ကြက်မြင့်ပေါ်မှာရှိတဲ့ရေတို့ဟာခုနကပေါက်ပြဲနေတဲ့နော် live wire နဲ့ထိမှာဆိုလို့ရှိရင်တော့အဲ့ဒီ live wire ကလျှက်စီးကြောင်းတွေဟာဒီသူကဒီစီးစင်းရလမ်းကြောင်းတစ်ခုဖြစ်လာပြီးတော့ကြီးမားသောလျှက်စီးရန်ဒါဒီဘတ်ကျူလို့ခေါ်တဲ့ရေချိုးကန်တွင်းမှာရှိတဲ့ရေချိုးနေလူကဖြတ်စီပြီးဓာတ်လိုက်နိုင်တယ်လို့ပြောတာအဲ့တော့အဲ့ဒီချိန်မှာ तू ကရေချိုးကန်ထဲမှာရှိတဲ့ရေချိုးသူကသူ့ရဲ့ခန္ဓာကိုယ်ကစိုးစွတ်နေမှာပေါ့နော်အဲ့တော့စိုးစွတ်နေတဲ့ချိန်မှာလူခန္ဓာကိုယ်ရဲ့အရေပြားက तू က6သွေးရဲ့အချိန်မှာဆိုရင် resistance ကများတယ်အဲ့တော့ဒီလိုရေချိုးကန်နဲ့ဆင်းပြီးတော့နေတဲ့ချိန်မှာ तू ကစိုးစွတ်နေတယ်ဆိုရင်အဲ့ဒီစိုးစွတ်မှုကြောင့်သူ့ရဲ့ခန္ဓာကိုယ်ရဲ့ resistance ကအများကြီးကျတော့ကြတော့ resistance အများကြီးကျတော့ခန္ဓာကိုယ်ရဲ့ကိုဖြတ်ပြီးတော့ခုနပြောတဲ့ large current ကစီးမှာပေါ့နော်အဲ့လိုစီလို့ဓာတ်လိုက်လို့ရှိရင်ဒါကအပြင်းထန်ဓာတ်လိုက်တာနော်သေနိုင်တဲ့ဓာတ်လိုက်မျိုးဖြစ်တယ်နော်ဒါကြောင့်မို့လို့ the human body can only withstand up to about 50 milliampere but the current in this case is very much higher due to the sharp decrease in the resistance of the wet body အဲ့တော့ခန္ဓာကိုယ်ကခံနိုင်ရရှိတာကတော့သူကအများဆုံးမှ50 milliampere လောက်ပဲဒါလူခန္ဓာကိုယ်ကခံနိုင်ရှိတယ်ဒါပေမဲ့ခုနပြောသလိုပေါ့အဲ့တော့စွတ်နေမယ်ဆိုရင်သူ့ရဲ့ resistance ကအများကြီး sharp decrease ပေါ့နော်အများကြီးထိုးကျသွားအများကြီးထိုးကျသွားတဲ့ခါမှာသူ့ထဲကိုဘာစီးမလဲဆိုလို့ရှိရင် very much higher အဲ့တော့ current ကအများကြီးပြန်ပြီးတော့စီးသွားမှာဖြစ်တယ်အဲ့တော့ဒါကစွတ်နေလို့ဖြစ်တာကိုပြောတာနော်လူခန္ဓာကိုယ်ဒီ50 milliampere လျှက်စီးကြောင်းလောက်သာခံနိုင်ရှိသည်ရေစိုးနေသောခန္ဓာ၏ခုခံမှုသည်များစွာယွန်းနေသောဖြင့်ကြီးမားသောလျှက်စီးကြောင်းစီးသွားခြင်းဖြစ်သည်နောက်တစ်ခုက other possible hazards includes using hair dryer electric irons and changing a light bulb with wet hand နော်အဲ့တော့ဒါ wet hand ဆိုတာရေစိုးနေတဲ့လက်ကိုပြောတာနော်ရေစိုးနေတဲ့လက်နဲ့ဘာသုံးမလဲ hair dryer ကိုသုံးမယ်နောက်တစ်ခါလက်စစ်မီးဘူးနဲ့မီးရွေတိုက်မယ်နောက်တစ်ခါဒီမီးသီးလဲမယ်ပေါ့နော်မီးသီးလဲမယ်အဲ့လိုအချိန်မျိုးမှာလည်းပဲ तू ကဒီလက်ကရေဆိုးနေတော့ခန္ဓာကိုယ် resistance ကထိုးဆင်းနေတယ်နော်အဲ့အချိန်မှာလည်း तू က
အနေကြီးတယ်ဆိုတာကိုပြောတာနော်အခြားအနေဖြစ်နိုင်သည်များမှာရေသွင်းသောလက်ဖြစ် hair dryers လက်စစ်မီးဘူးများကိုကင်တွယ်အသုံးပြုခြင်းနဲ့လက်စစ်မီးတို့ကိုတက်ဆင်ပြုပြင်ခြင်းဖြစ်သည်အဲ့တော့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အဲ့တော့ခန္ဓာကိုယ်နဲ့မှာရှိတဲ့ဒီလက်စီရောင်စီရနဲ့ခန္ဓာကိုယ်မှာဖြစ်သွားတဲ့ပြောင်းလဲမှုတွေပေါ့နော်ခန္ဓာရည်ရှိမှုကိုအခုဒီမှာ physiological effects on an electric current passing through the body ဆိုပြီးတော့ test ကဇယားလေးနဲ့ပေးထားတာရှိနော်အဲ့တော့ဒီဇယားရဲ့ဒီဘယ်ဘက်က columns ကတော့ခန္ဓာကိုယ်ရဲ့ကိုဖြတ်စီးသွားမယ် current ပေါ့နော်သူက approximately ခံမှန်းကြီးနဲ့နော်ဒါအနည်းဆုံးပြောတာပေါ့နော် milliampere နဲ့ပြမယ်အဲ့ဒါပြီးရင်အဲ့ဒီ current နဲ့စီးလို့ခန္ဓာကိုယ်မှာဖြစ်လာမယ်ဒါအကျိုးသက်ရောက်မှုတွေပြမှာဖြစ်ပါတယ်ပထမတစ်ခုကတော့ဒါ1 milliampere လောက်စီးမယ်နော်သူကတော့ threshold ပေါ့နော်အဲ့တော့1 milliampere အောက်ကျသွားရင်တော့ဓာတ်လိုက်တာသိတော့မသိလိုက်ဘူးပေါ့နော်အဲ့တော့1 milliampere မှာ no pain below this point 1 milliampere ထက်နော်ငယ်တဲ့ဒီလျှက်စီးကြောင်းခန္ဓာကိုယ်တွေကိုစီးရင်တော့ခန္ဓာကိုယ်မှာဒါနာကျင်မှုလုံးဝမဖြစ်ဘူးဒါကြောင့်သူကို threshold ပေါ့နော်အဲ့တော့အဲ့ဒါပြီးရင်ဒီ current ကတက်လာမယ်နော်ဘယ်လောက်ဖြစ်လာ5 milliampere လောက်ဖြစ်လာမယ်ဆိုရင် effect က a threatening but harmless shock လန့်တော့သွားမှာဒါဓာတ်လိုက်မှန်းတော့သိတယ်ဒါပေမဲ့ harmless shock အနေမရှိသေးဘူးเนาะအဲ့တော့ဒါဟာဘာမှအနေမဖြစ်သေးဘူးလန့်သွားတာပဲဓာတ်လိုက်တာဒီလောက်ပဲရှိเนาะအဲ့ဒါပြီးနောက်က10 to 20ဒါကရင်ကများလာပြီเนาะ and control muscular contraction အဲ့တော့ဒီမှာကျတော့ကြွက်သားတွေကကျုပ်ဝင်သွားမှာเนาะကြွက်သားတွေကျုပ်ဝင်မှုကိုမထိန်ချုပ်နိုင်ဘူးเนาะအဲ့တော့ဒါဟာဟိုရက်ထဲမှာပြောတာကျင်တက်သွားတာပဲဆိုတော့ဓာတ်လိုက်တာကျင်သွားတယ်ဆိုတဲ့အနေထားမျိုးအဲ့တော့ तू က10 to 20 milliampere 50 milliampere ကျတော့နားလာပြီနော် pain ပေါ့ဓာတ်လိုက်ရင်ဒါပဲနားမယ်နော်မဟုတ်တဲ့ exhaustion ပေါ့နော်အဲ့တော့ तू ကအသက်ရှူမှားသွားတာပေါ့နော် breathing affected နော်အသက်ရှူမှားလာအောင်ဒါနာသွားပြီအဲ့တော့ဒါဟာဒီထက်ကြော်ရင်တော့ခုနပြောသလိုအန်နေဖြစ်တော့မှာပေါ့နော်အဲ့တော့သူ့ထက်ကြော်သွားမယ်နော်အဲ့တော့100ကနေပြီးတော့300 milliampere အဲ့ကြတော့uncoordinated contraction of heart leading to death အဲ့တော့ဒီနှလုံးကိုသွားပြီးတော့ထိခိုက်ပြီးတော့ဒါအသေးတောင်သေသွားနိုင်တယ်ဆိုတဲ့အဆင့်ပဲဖြစ်ပါတယ်အဲ့တော့ဒါတွေဟာလူရဲ့ခန္ဓာကိုယ်ထဲမှာလျှက်စီးကြောင်းဖြတ်စီးတဲ့ပမာဏနဲ့သူ့ကြောင့်ဖြစ်ပေါ်လာမယ့်အကျိုးသက်ရောက်မှုများကိုဖော်ပြထားတာပဲဖြစ်ပါတယ်အဲ့တော့ဒီမှာကတော့သူကရှေ့မှာပြောခဲ့သလိုပဲ50ဒီmilliampere အထက်ဆိုရင်တော့ तू ကအန်ရရှိလာပြီเนาะ100တို့300တို့ဆိုတာဓာတ်လိုက်ပြီးသေတဲ့အဆင့် तू ကရောက်သွားမယ်လို့ဆိုလိုတာဖြစ်ပါတယ်အဲ့တော့ဒါတွေပြီးပြီဆိုရင်တော့ since water can conduct electric current one should never operate an electrical appliance with wet hands switches plugs sockets connecting wires etc should always be in a dry condition အဲ့တော့ရေဟာသူ့ထဲကိုဖြတ်ပြီးတော့လျှက်စီးကြောင်းစီးနိုင်တယ်အဲ့တော့ဒါကnot pure water ပေါ့နော် pure water ကတော့မစီးပါဘူးเนาะဘာပဲပြောရေထဲမှာသူကအများစုက pure မဖြစ်ဘူးအဲ့တော့ ion တွေပါတယ်เนาะအဲ့တော့ဒါကြောင့်ရေကလျှက်စီးကြောင်းကိုဖြတ်စီးနိုင်တဲ့ဖြင့်ရေဆိုလက်များနဲ့မြည်သည့်ခါတွင်မှလျှက်စစ်ပစ္စည်းများကိုကင်တွယ်အသုံးမပြုသင့်ဘူးเนาะမီးခလုတ်တွေမီးပလက်တွေ socket တွေဝါရိုးတွေကိုလည်းအမြဲတမ်း6တွေ့စွာထားသင့်ပါတယ်လို့ပြောတာအဲ့တော့ဒါအပြင်းမဲ့မှာထားတဲ့မီးခလုတ်တို့เนาะ plug တို့ဝါယာရိုးတို့ socket တွေမီးသီးထဲတဲ့ socket တွေဒါတွေအားလုံးဟာအပြင်းမဲ့မှာဆိုရင်ဒါမိုးရေထဲမှာရှိတဲ့အခါမှာသူတို့ကိုပေါ်ကနေပြီးတော့အမိုးအကာလေးတွေနဲ့6တွေ့နေအောင်ထားသင့်တယ်လို့ပြောတာဖြစ်ပါတယ်အဲ့ဒါပြီးတော့ဒီဘိုင်းနဲ့သက်ဆိုင်တဲ့ example 7ကိုရှင်းပြပါ example 7မှာမေးထားတာက if an electrician accidentally touched a live wire of 220 volt what possible effect would he experience if his skin is one were dry and had a resistance of 100 kilo ohm number 2 were wet and had a resistance of 1000 ohm တော့ဒီပြောထားတာကဒီ electrician လို့ပြောတဲ့လျှက်စစ်လုပ်သားတစ်ယောက်ပေါ့နော်သူက220 volt ရှိတဲ့ wire တစ်ချောင်းကိုမတော်တဆကင်လိုက်မိတယ်ပေါ့နော်အဲ့လိုကင်လိုက်မိဘယ်လိုဖြစ်ရတဲ့နဲ့ကြုံတွေ့ရမလဲ effect တွေကိုမေးတာပေါ့နော်အဲ့တော့သူ့ရဲ့အရေးပြားကဒါ number 1မှာတော့ဒါ dry ပေါ့6တွေ့နေပြီးတော့ resistance က100 kilo ohm ရှိနော် number 2အခြေအနေကတော့သူ့အရေးပြားကဒါဆိုစွတ်နေတဲ့ damp condition ပေါ့နော်အဲ့ကြတော့ resistance ကကျသွားပြီဘယ်လောက်ပဲရှိတော့ဆိုရင်1 kilo ohm ပေါ့1000 ohm ဆိုတော့1 kilo ohm မှာဒီဖြစ်ရနှစ်ခုအတွက်ဖြစ်ပေါ်လာမယ်ဒီ effect တွေကိုဒါတွက်ပေါ်ပြပေးဖို့သူကပု္ပ္ပာကမေးထားတာအဲ့တော့သူ့ကိုတွက်ဖို့အတွက်ဒီပု္ပ္ပာရဲ့ပေးထားချက်တွေအရင်ကြည့်မယ်အဲ့တော့နံပါတ်1မှာကတော့သူက
သူ့ရဲ့ skin က dry ဖြစ်တယ်နော်ဒါကြောင့်မို့ resistant ကလည်းဘာဖြစ်နေတော့ဆိုရင်များတယ်ဒါကြောင့် R က100 kilo ohm သူကို ohm ပြန်ပြောလိုက်ရင် that is equal to 100 into 10 to the power 3 ohm ရနော်အဲ့ဒီချိန်မှာဒီ wire ရဲ့ potential ကတော့သူက B က220 volt ပေါ့နော်အဲ့ဒီချိန်မှာသူခန္ဓာကိုယ်တွေကိုဖြတ်စီးတဲ့ current ကိုဒါတွက်နော် B ညီမရဲ့ I က ohms law ပါပဲအဲ့တော့ I is equal to B by R ပေါ့အဲ့တော့ B က220နော်အောက်မှာရှိတဲ့ကောင်ကအဲ့တော့100 into 10 to the power 3ပေါ့နော်သူကိုရှင်းလိုက်လို့ရင်2.2 milliampere အဲ့တော့2.2 milliampere ဆိုတဲ့အဆင့်ကဒါရှေ့မှာပြောခဲ့သလိုပေါ့နော်အဲ့တော့ဒါလေးကလန့်သွားတာပဲဆိုတဲ့အဆင့်လောက်ပဲနော်အဲ့တော့ဒါဟာဟိုကျင်သွားတဲ့အဆင့်တောင်သိမရောက်သေးဘူးเนาะသူက5လောက်မှဒါကျင်သွား muscle contract ဖြစ်တာအဲ့တော့ဒါလေးကအဲ့တော့ဓာတ်တော့လိုက်တယ်ဒါပေမဲ့သူကဟိုအန်ရရှိတဲ့အဆင့်မရှိပါဘူးเนาะဒါကြောင့်မို့လို့ဒီလက်စစ်လောက်သားပေါ့ the electrician would experience a mild shock เนาะအဲ့တော့သူကဓာတ်လိုက်ရုံအဆင့်မရှိပါတယ်เนาะအဲ့ဒါပြီးတော့နံပါတ်2ကြာရင်သူကဒါ damp condition ဖြစ်တဲ့เนาะသူရဲ့ skin were wet and had a resistance of 1000 ohm သူနဲ့တွေ့မှာအဲ့တော့နံပါတ်2ကြာရင်ဥစ္စာမှာပြောထားတဲ့အတိုင်း if his skins were wet resistance R is equal to 1000 ohm အဲ့တော့ဒီမှာဒီ potential difference ကတော့ရှေ့မှာတော့အတိုင်းပဲသူက220 volt အဲ့ဒီချိန်မှာသူခန္ဓာကိုယ်ရဲ့ကိုဖြည့်ဆည်းမယ်လျှက်စီးကြောင်းကိုတွက်မယ် current flow through the body I is equal to V divided by R ဒါကြောင့်မလို့220ကို100နဲ့စားရင်အဲ့တော့တွက်လိုက်တဲ့အခါမှာ220 milliampere အဲ့တော့ဒါကသိနိုင်တဲ့အဆင့်ဖြစ်သွားပြီเนาะရှေ့မှာ effect တွေကိုသိတဲ့ငါ100နဲ့300ကြားဆိုရင်ဒါသိမယ်လို့ပြောထားတာเนาะ heart နှလုံးကိုထိမယ်လို့ပြောထားတာဒါကြောင့်မလို့သူကဒီအချိန်မှာတော့ဒီလျှက်စစ်လောက်သားမသက်သာဘူးပေါ့เนาะဒါကြောင့်မလို့ electrician would be electrocuted เนาะဓာတ်လိုက်ပြီးသေဆုံးနိုင်တယ်ဆိုတာကိုဖြေဆိုပေးတာဖြစ်ပါတယ်အဲ့တော့သူတို့ပြီးရင်တော့ဒီဘိုင်းနဲ့သက်ဆိုင်တဲ့ review exercise တွေက number 1 which quantity determines whether you received an electrical shock เนาะတော့မင်းဓာတ်လိုက်ခံရဖို့အတွက်ဆိုလို့ရှိရင်ဘယ်အချက်တွေကနေဘယ် physical quantities ကနေဆုံးဖြတ်ပေးတယ်ဒါရှေ့မှာဇာတ်မှာပြောခဲ့ပြီးသားเนาะအဲ့တော့ဒီ electrical shock နဲ့ပတ်သက်ပြီးတော့เนาะလူတွေမှာဖြစ်ပေါ်နိုင်တဲ့ effect တွေကိုသူက current အမျိုးမျိုးတွေဖော်ပြထားပြီးသားဖြစ်တယ်ဒါကြောင့်မို့လို့ electrical shock ရနိုင်တာကိုဆုံးဖြတ်ပေးနေတာက electric current ပဲဖြစ်ပါတယ်အဲ့တော့ဓာတ်လိုက်ခံရခြင်းသည်မည်သည့်အတွက်ကြောင့်ဖြစ်ပါသနည်း and electrical shock can be received by the electric current နော်လျှက်စီးကြောင်းဖြစ်တာပဲဖြစ်ပါတယ်အဲ့ဒါပြီးနံပါတ်2 what causes by the overheating of cables နော်အဲ့တော့ wire ရိုးတွေအပူလွန်ခဲ့ရင်ဘာတွေဖြစ်နိုင်တယ်လဲလို့မေးတာနော်အဲ့တော့ wire အပူလွန်ခဲ့ခြင်းကြောင့်မြည်သည့်ဖြစ်ရများဖြစ်နိုင်ပါသနည်းမိကုံးကဒါပဲအဲ့တော့ wire တွေအပူလွန်ခဲ့ရင်သူက wire အဲ့တော့အပူလွန်ခဲ့ရင်ဘာဖြစ်တယ်လဲဆိုတော့ဒါ overheating of cables can make the insulation ပူရင်များလို့နော် wire ရဲ့ဒီလျှက်ကတွေနော် insulation တွေကိုရေပြော်သွားတယ်နော်ရေပြော်သွားရင် and then cause fire နော် wire ဘာဖြစ်မလို့ဆိုမီးလောင်နိုင်တယ်ပြီးရင် electric shock wire ပူပြီးဖြစ်နိုင်တယ်ပြီးရင် electrocution လို့ပြောတဲ့ဓာတ်လိုက်မှုတွေလည်းဖြစ်နိုင်တာပေါ့နော်ဒါကြောင့်မို့လို့ overheating of fuel can make the insulation of wires and then can cause fire electrical shock electrocution အဲ့တော့ဒါလေးဟာ review exercise နံပါတ်1အတွက်အဖြေပေါ့နော်အဲ့ဒါပြီးရင်တော့ဒီဘိုင်းနဲ့သက်ဆိုင်တဲ့သင်တို့ကပေးထားတဲ့အဓိကစကားလုံး keywords တွေเนาะသူကတော့ဒီရှေ့မှာဖော်ပြခဲ့တဲ့ဟာတွေအတူတူပါပဲเนาะ damage isolation လျှက်ကပေါက်ပြဲပစ္စည်းခြင်းเนาะ overheating အပူလွန်ခဲ့ခြင်းเนาะ damp condition ဆိုတိုင်းတဲ့အခြေအနေတွေနဲ့ဓာတ်လိုက်ခြင်း electrocution လိုပဲဖြစ်ပါတယ်အဲ့တော့ဒီကနေ့သင်ခန်းစာလေးကိုဒီလောက်လေးနဲ့ပဲရန်နာထားပါမယ်အားလုံးပဲကျန်းမာချမ်းသာကြပါစေ